ခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာတွေကတော့ညီနောင်မဟာမိတ်တုံးမွေနဲ့စကောင်စီတွဲဆောင်မှုသဘောတူညီချက်ဘာမှမရဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတွင်2020ဆက်စပ်ရေးဖော်ဆောင်နေသည့်ညီနောင်မဟာမိတ်တုံးမွေနဲ့အာဏာသိမ်းစကောင်စီကြောင့်ယမန်နေကတွဲဆောင်ဆွေးနွေးမှုတွေမြည်သည့်သဘောတူညီချက်မှမရခဲ့ကြောင်းညီနောင်မဟာမိတ်တုံးမွေနဲ့နှိဆက်သူတို့ကပြောသည်။တွဲဆောင်မှုသည်10မိနစ်ခန့်သာကြာမြင့်ခဲ့ပြီးလက်ရှိဖြစ်ပေါ်နေသည့်ရှမ်းပြည်မြောက်ပိုင်းကတိုက်ပွဲများနိုင်ငံရေးအားဖြည့်ရှင်းနိုင်ရေးတရုတ်နိုင်ငံ၏ကျောင်းဝင်မှုဖြင့်ဆွေးနွေးကြကြံဖြစ်သည့်ထိုတွဲဆောင်မှုတွင်စကောင်စီဘက်ကအမျိုးသားစည်းလုံးညီညွတ်ရေးနှင့်ငြိမ်းချမ်းရေးဖော်ဆောင်မှုကော်မတီဥက္ကဋ္ဌဘူဒုတ်တိရာပြေကဦးဆောင်ခဲ့ပြီးညီနောင်မဟာမိတ်တုံးဝဲဖြစ်သည့်မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDAA ရခိုင်တပ်တော်ရေးနှင့်တောင်ပလောင်မျိုးသားလူမျိုးရေးတမတော် TNL တို့နှင့်တွဲဆောင်ခဲ့ခြင်းဖြစ်ကြောင်းစကောင်စီကသတင်းထုတ်ပြန်ထားသည်ယခုလကောင်ပိုင်းတွင်ထပ်မံတွဲဆောင်ရန်ရှိကြောင်းလည်းစကောင်စီပြောရေးဆိုခွင့်ရှိသူဘူဒုတ်ဆောင်မင်းထုံကပြောသည်တွေ့ဆုံမှုတွင် MNDAA စီပြင်မဲ့တစ်ခုဖြစ်သည့်လောက်ကံမျိုးအားထိန်းချုပ်ခွင့်နှင့်စစ်ကောင်စီတပ်များပြည်လဲဆုတ်ခွာရေးစစ်ကောင်စီနှင့် MNDAA တို့ကြားယာယီပြစ်ရစေးရေးသဘောတူညီခဲ့ကြောင်းသတင်းဖော်ပြမှုများရှိတော်လည်းထိုသဘောတူညီချက်နှင့်သတင်းနှင့်ပတ်သက်ပြီးမည်သည့်သတင်းဖော်ပြချက်မှမထုတ်ပြန်သေးပါအစည်းအဝေးနှင့်ဤဆက်သူတို့ကအစည်းအဝေးသို့ MNDAA တစ်ဖွဲ့သာရွေးဖိတ်တော်လည်းမဟာမိတ်ညီနောင်သုံးဖွဲ့လုံးမှအတွေ့အမှုများအတူတကွာတက်ရောက်ကြောင်းအယောက်ရီတို့ပြောကြသည်social media တွင်ပြန့်နေသောစစ်တပ်ကိုလောက်ကင်မျိုးမှဆုတ်ခွာခွင့်ပေးရန်ဒီဇင်ဘာလကုန်အထိအပြည့်ရမည်ဆိုသည်မှာမဟုတ်ကြောင်းလဲဆိုသည်စစ်တပ်ဘက်ကလူတွေကြည်ရတာခက်မှမှာပဲသူတို့ဆစ်ရှုံးနေတယ်လို့ယူဆနေပုံမပေါ်ဘူးဟု၎င်းကပြောသည်အစည်းအဝေးရလက်ကြောင့်မေးမြန်းရာ TNL ပြောရေးဆိုခွင့်ရှိသူတားရချောကအဲ့ဒီကိစ္စကတော့ကျွန်တော်လည်းမသိဘူးတွေးဆမှုရှိမရှိဖြစ်မဖြစ်ဆိုတာလည်းမသိရသေးဘူးမိမိမှာတော့တိုက်ပွဲရတောက်လျှောက်ဖြစ်နေသေးတယ်စစ်ကောင်စီရလေးရင်နေနဲ့လက်နက်ကြီးတွေနဲ့ပြစ်ခတ်နေတယ်ဟုပြောသည်လက်ရှိတွင်ရှမ်းပြည်မြောက်ပိုင်း TNL စစ်စင်ရေးဖော်ဆောင်နေသည့်လောက်ရှိုးနမ်ခန်နဲ့နမ်ခန်မြို့နယ်တို့တွင်တိုက်ပွဲများဆက်လက်ဖြစ်ပေါ်နေကြောင်း၎င်းကပြောသည်တချိန်တည်းတွင်အချင်းပြည်နယ်ပလောဝါမြို့နယ်တွင်စစ်ကောင်စီအခိုင်အမာစခန်တစ်ခုဖြစ်သည့်နှုံးဘူးပြူဟာကုန်းအောင်ရခိုင်တပ်တော်ရေးကဒီဇင်ဘာလ10ရက်ည7နာရီကတွင်အပိဒတ်တိုက်ခတ်သိမ်းပိုင်နိုင်ခဲ့ကြောင်းသတင်းရရှိသည်ညီနောင်မဟာမိတ်သုံးဘွဲ့၏2029စစ်စင်ရေးတလားကျော်ကာလအတွင်းရှမ်းပြည်မြောက်ပိုင်းရှိချက်ချာမြို့များနဲ့မြန်မာတရုတ်နယ်စပ်ကုန်းသွယ်ရေးကိန်းများအားသိမ်းပိုက်ထားနိုင်ခဲ့ပြီးနိုင်ငံတော်ရှိအခြားစစ်ကောင်စီစံတင်ရေးလက်နက်ကိုင်တပ်များကလည်းသက်ဆိုင်ရာနယ်မြေများတွင်စစ်ကောင်စီစခန်းများကိုထိုးစစ်ဆင်ခဲ့ကြသည်။ပြီးခဲ့သည့်ရက်ပိုင်းကစစ်ကောင်စီနိုင်ငံသားရေးဝန်ကြီးဦးတန်းဆွေသည်တရုတ်နိုင်ငံသားရေးဝန်ကြီးဝိုင်းဤနဲ့ပေကျင်းတွင်တွေ့ဆုံခဲ့ရာရှမ်းမြောက်စစ်ပွဲရက်ဆိုင်ရေးတရုတ်ကြောင်းဝင်ရန်ကမ်းလှမ်းခဲ့ပြီးယခုဆွေးနွေးပွဲဖြစ်မြောက်လာခြင်းဖြစ်သည့်တရုတ်နိုင်ငံကကိုကန့်ဒေသအနာပိုင်မိသားစုများဖြစ်သည့်ကိုကန့်နေကြဆောင်တပ်တီထောင်သူပယ်ဆောက်ချိန်နှင့်လက်ရှိနေကြဆောင်တပ်ခေါင်းဆောင်ဖြစ်သည့်ပယ်ဆောက်ချိန်သာပယ်ရင်ချန်နှင့်နေကြဆောင်တပ်ခေါင်းဆောင်ဟောင်းဖြစ်သူဝေဆန်းတို့ပါဝင်ဆယ်ဦးအားအွန်လိုင်းငွေကြေးလိမ်လည်မှုများနဲ့ပတ်သက်ပြီးဖမ်းဝရမ်းထုတ်လိုက်သည့်နိုဝင်ဘာလအတွင်းကတရုတ်ကဖမ်းဝရမ်းထုတ်လိုက်သည့်ကိုကန့်ဒေသဦးစီးအဖွဲ့အဖွဲ့ဝင်ဟောင်းမြင်းရွှေချမ်းမိသားစုအားစက်ကောင်စီကဖမ်းဆီးအားတရုတ်ထံလွှဲအပ်ပေးအားမင်းရွှေချမ်းမှာမိမိကိုယ်ကိုတနက်ဖြန်ပြက်ကတက်တည်သွားခဲ့ကြောင်းစက်ကောင်စီကသတင်းထုတ်ပြန်ခဲ့သည်ညီနောင်မဟာမိတ်သုံးဘွဲ့စတင်သည့်2029ဆက်စင်ရည်သည်ဆက်အနာရှင်အမြင့်ပြတ်တိုက်ဖြတ်ရေးနှင့်အွန်လိုင်းငွေကြေးလိမ်လည်မှုလုပ်ငန်းများတိုက်ဖြတ်ရေးဖြစ်ကြောင်း၎င်းတို့ကကြေညာထားသည်ဆက်လက်ပြီးမူဆယ်တရ9မိုင်နှင့်နမ်ခန်းတွင်စက်ကောင်စီတပ်ကတနေ့ကုန်တိုက်လေရင်ဖြင့်ဘုံကျဲတိုက်ခိုက်နေဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်တရ9မိုင်နီနဲ့နမ်ခဲမြို့နယ်ဘက်တွင်စစ်ကောင်စီတပ်ကတနေ့ကုန်တိုက်လေရင်ဖြင့်ဘုံးချဲတိုက်ခိုက်နေကြောင်းဒေသပြည်သူများကပြောကြသည်အကြမ်းဖက်စစ်ကောင်စီတပ်ကနေ့စဉ်တိုက်လေရင်များဖြင့်ဘုံးချဲတိုက်ခိုက်လျက်ရှိရာဒေါ်လင်းတပ်များလည်းအတို့မူဆယ်တရ9မိုင်ပြည်ဝကုန်းမကြဆုံစေရင်နမ်ခဲမြို့နယ်ရှိစစ်ကောင်စီတပ်၏စခန်းတက်ကုန်မကြဆုံစေရင်ယနေ့တနေ့ကုန်ဘုံးချဲတိုက်ခိုက်နေကြောင်းယနေ့တွင်လည်းနနက်အစောပိုင်းမှစတင်၍ညနေပိုင်းထိဇက်တိုက်ဘုံးချဲတိုက်ခိုက်နေကြောင်းသိရှိရသည်မူဆယ်မြို့တရောင်ငါမိုင်နဲ့ကျဲလန့်ကြီးရွာဘက်မှာစစ်ကောင်စီကတိုက်လေရင်နဲ့လာရောက်ဘုံကျဲတိုက်ခိုက်နေတယ်။မနက်ကလေးကကျဲနေတာအခုချိန်ထိပဲလေရင်နဲ့ဘုံကျဲနေတာကျဲနေတာကတော့တရောင်ငါမိုင်ရောနမ်ခမ်းဘက်မှာရောကျဲနေတာပြည်သူတွေကတော့အကုန်ပိတ်မိနေတယ်။အပြင်လဲထွက်မရဘူးတိုက်ပွဲတွေကတော့အရန်ကိုပြင်းထန်နေပါတယ်ဟုမူဆယ်ဒေသခံတူကပြောဆိုသည်။ MNDAA TNL နဲ့ AA မဟာမိတ်ညီနောင်သုံးဘွဲ့ကစစ်ကောင်စီမူဆယ်တရောင်ငါမိုင်ပြူဟာကုန်းနဲ့နမ်ခမ်းမြို့နယ်ရှိစခန်းတက်ကုန်းတို့ကိုတိမ်ပရရှိရေးထိုးစစ်များဆင်နွှဲတိုက်ခိုက်နေပြီးစစ်တပ်ကလေကြောင်းဖြစ်ကိုလက်နက်ကြီးဖြစ်ကိုအဓိကဖြင့်တောင်းလိုင်းမဟာမိတ်များ၏ထိုးစစ်ကိုခုခံတွန်းလှန်နေကြောင်းညီနောင်မဟာမိတ်သုံးဘွဲ့ကထုတ်ပြန်ပြောဆိုသည်အပင်းနောက်ဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်